အခုဆက်ပြီးတော့အပတ်စဉ်တိုင်းရင်းဒေသကသတင်းလွှာအစီအစဉ်ကိုတင်ဆက်ပေးကြပါမယ်။မြန်မာပြည်တဝန်းတိုင်းရင်းဒေသကနောက်ဆုံးရအဖြစ်အပျက်တွေကိုစူးစီးတင်ပြပေးထားတဲ့တိုင်းရင်းသတင်းလွှာအစီအစဉ်ကိုတော့ FVB ကတိုင်းရင်းသတင်းတောက်တွေကတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်။စင်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကျူဆိုပါတယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မအာမီပါနေဆက်ဒေသတန်ရင်သားတည်င်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တန်ရင်တည်င်းလွာမှာနားဆင်ရမှာတွေကတော့KIO ဌာနချုပ်လိုက်စာအနေကနမ်ဆန်ရန်ယွာနာမှာစစ်တပ်နဲ့ KIA တပ်ဖွဲ့တို့အကြားစစ်ရေးတင်းမာမှုပြစ်ခတ်မှုတွေထဲအရက်သားတယောက်ကြီးထိမှန်ခဲ့ပါရီမောင်တော်မျိုးနယ်ငခုရနယ်ကြားဆောင်စခန်းကစခန်းမှုအပါဝင်အရာရှိ၃ယောက်ထွက်ပြေးသွားပါရီသတင်းတော်တွေထဲမှာတော့စစ်တပ်ကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးရန်တမ်းပြစ်ခတ်မှုတွေပို့ပြီးတော့လှုပ်လာလို့ပြည်သူတွေအနေနဲ့မဖြစ်မနေဘုံခိုကျင်းတွေတူကြဖို့မင်းတပ်မျိုးနဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့ကထပ်မံတတိပေးလိုက်တဲ့အကြောင်းတွေကိုနားဆင်ကြရမှာပါရှင်။ကျမကနန်းဟောင်းမရှင်သတင်းတွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နမ်ဆန်ရန်အနီးကစစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားစစ်ရေးတင်းမာမှုတွေထဲအရက်သားတယောက်ကြည့်ချင်မှခဲ့ပါတယ် KIO ဘဟုဌာနချုပ်အနီးမှာရှိတဲ့နမ်ဆန်ညံရွာမှာဇူလိုင်လ3ရက်နေ့မနေ့ပိုင်းကစပြီးတော့စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်နှစ်ဖက်ကြားစစ်ရေးတင်းမာလျက်ရှိရာဒေသခံထောင်ချီလဲထပ်မံထွက်ပြေးတင်းရှောင်နေကြရပါတယ်ထိမှန်တန်ရန်ရပ်သွားတဲ့လူကဗမော်ဘက်ကနေပြန်လာတဲ့အရက်သားတယောက်ဖြစ်ပါတယ်နမ်ဆန်ညံမှာတော့ဇူလိုင်လ3ရက်နေ့မနေ့ကနေ4ရက်နေ့အထိပြစ်ခတ်တံတွေကြားနေရပြီးနှစ်ဖက်ကြားတိုက်ပွဲတွေဖြစ်နေတာလို့ဒေသခံတွေကပြောပါတယ်ရခိုင်ပြည်မောင်တော်မြို့နယ်ငခုရနယ်ခြားဆောင်စခန်းကစခန်းမှုအပါဝင်အရာရှိ3ယောက်ကဇူလိုင်လ3ရက်နေ့ညနေပိုင်းမှာစခန်းကနေထွက်ပြေးသွားတယ်လို့ဒေသခံတွေကပြောပါတယ်သူတို့ဘာကြောင့်ထွက်ပြေးသွားတယ်ဆိုတာကိုမသိရပါပဲစခန်းမှာဓမြမှုတစ်ခုနဲ့ဆက်ဆက်ဖမ်းဆီးထားတဲ့မွတ်စလင်ယွာကအုပ်ချုပ်ရေးမှူးတဦးထွက်ပြေးလွတ်မြောက်သွားတာကြောင့်ဖြစ်နိုင်ကြောင်းဒေသအတွင်းသတင်းတွေထွက်နေတယ်လို့ဒေသခံတယောက်ကပြောပါတယ်သူတို့3ဦးထွက်ပြေးသွားပြီးနောက်ကျိန်ချောင်းပြူဟာနဲ့ကြီးကန်းပြင်နယ်ခြားဆောင်ဌာနချုပ်တွေကရန်နဲ့ချီတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေငခုရဘက်ကိုကားတွေနဲ့တွားနေတာကိုမြင်တွေ့ရတယ်လို့လေဒီတာခန့်တွေကပြောပါတယ်ချင်းပြည်နယ်မှာစစ်ကောင်စီရဲ့တန်ချက်ကရင်နစည်းကိုခြေမုံဖျက်ဆီးနိုင်ခဲ့တဲ့ချင်းအမျိုးသားတပ်ဦး CNF နဲ့ချင်းလန်ကာကွယ်ရေးတပ်ဖွဲ့ CDF တပ်ဖွဲ့တွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကစက်ငွေ 3,000 ဂုံပြုစုချင်းမြန်လိုက်ပါတယ်ဇူလိုင်လ4ရက်နေ့ကချင်းပပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့22ကြိမ်မြောက်အစည်းအဝေးမှာစစ်စစ်ချင်းမြင့်ရဲ့အဖွဲ့ကလေလာသုံးသက်စစ်စစ်ခဲ့ပြီးတဲ့နောက်ချင်းမြင့်ခံရတာဖြစ်ပါတယ်ပြီးခဲ့တဲ့ဧပြီလ23ရက်နေ့ကစကိုင်းတိုင်းကလေးမြို့ကနေဟာခါမြို့ကိုခြေတက်လာတဲ့တန်ချက်ကရင်နစီအပါဝင်စစ်ကောင်စီရင်တန်းအားလုံးကို CNF နဲ့ CDF ပူးပေါင်းတပ်ဖွဲ့တွေကချုံကျုံရွာအနီးမှာတိုက်ခိုက်ချေမုံဖျက်ဆီးခဲ့ကြတာဖြစ်ပါတယ်ဇူလိုင်လ4ရက်နေ့မနေ့အစောပိုင်းမှာကယားကရနေပြည်ဒီမော့ဆူမြို့နယ်အနောက်ဖက်ချမ်းကစစ်ရှောင်စခန်းတနေရာဘုံကျဲတိုက်ခိုက်ခံရမှုကြောင့်ထိခိုက်မိတဲ့မိသားစုဝင်3ယောက်ထဲကအသက်3နှစ်နီးပါးအရွယ်ကလေးကအသက်အန္တရာယ်စိုးရိမ်ရတယ်လို့စစ်ရှောင်တွေကပြောပါတယ်စစ်ကောင်စီကလေရင်နဲ့လေးကြိမ်လာပစ်ခတ်ခဲ့လို့စာတင်ကျောင်းနဲ့စစ်ရှောင်တွေရဲ့တဲတချို့ပျက်စီးသွားပါတယ်အခုဆိုစာတင်ကျောင်းကိုလည်းပိတ်ထားရတယ်လို့စစ်ရှောင်တယောက်ကပြောပါတယ်တိုက်ပွဲဖြစ်ပွားတာမျိုးမရှိပဲစစ်ရှောင်တွေနဲ့ပြည်သူတွေနေတဲ့နေရာတွေကိုစစ်တပ်ကရန်တမ်းပစ်ခတ်တိုက်ခိုက်နေတာကြောင့်သူတို့တွေဘယ်မှာပြောင်းရွှေ့နေထိုင်ရမှမသိဖြစ်နေကြပါတယ်မွန်ပြည်နယ်တထုံနဲ့ဘီလင်းမြို့နယ်အကြားမှာမိုင်းခွဲဖျက်ဆီးခံထားရတဲ့ဂျုံအိတ်တံတားတချမ်းကိုစစ်ကောင်စီကယာယီဘေးလီတံတားအ мян ထိုးနိုင်ဖို့ပြင်ဆင်ထားပေမဲ့လုံခြုံရေးအခြေအနေကြောင့်ဆောင်ရွက်နိုင်ခြင်းမရှိသေးဘူးလို့တထုံခရိုင်လန်ဦးစီးဌာနနဲ့နှီးဆက်သူတွေကပြောပါတယ်တံတားကိုမိုင်းခွဲတဲ့နေ့မှာပဲလာရောက်စစ်ဆေးကြတဲ့
စစ်ကောင်စီအရာရှိတွေဌာနဆိုင်ရာတာဝန်ရှိသူတွေဟာ drop bomb တွေနဲ့ထပ်မံတိုက်ခိုက်ခံလိုက်ရပြီးတထုံခရိုင်လမ်းဦးစီးမှုနဲ့လူတစ်ယောက်သေဆုံးပြီး28ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စစ်ရေးအရာစစ်တပ်ရဲ့ရိတ်ခါလက်နက်လူအင်အားအစရှိတဲ့ထောက်ပို့လမ်းကြောင်းကိုဖျက်တောက်ဖို့အခုလိုဖျက်ဆီးလိုက်တာဖြစ်တယ်လို့ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌကပြောဆိုထားပါတယ်ရှမ်းပြည်မြောက်ပိုင်းတိန်နေမြို့နယ်မှာအသက်16နှစ်အရွယ်ကလေးကိုတခုတည်းမြရှင်းလင်းရေးအဖွဲ့ဝင်မြို့နယ်ထွေအုပ်ရဲ့ရက်ွက်စည်ကြီးကပြစ်တက်လိုက်ပါတယ်ဇူလိုင်လ2ရက်နေ့ညနေပိုင်းတိန်နေမြို့မိုင်းပါအုပ်စုဘက်မှဖြစ်ပွားခဲ့တာပါအသက်16နှစ်အရွယ်ရွာသားကလေးနှစ်ယောက်ဆိုင်ကယ်တစ်စီးနဲ့သွားလာနေချိန် SSPP စစ်သားနဲ့မြို့နယ်ထွေအုပ်ရုံးရဲ့ရက်ွက်စည်ကြီးတို့စီးလာတဲ့ဆိုင်ကယ်ကတားဆီးချိန်မရက်ပေးလို့ဆိုပြီးရက်ွက်စည်ကြီးကပြစ်ခတ်လိုက်တာဖြစ်ပါတယ်ပြစ်ခတ်မှုကြောင့်အနောက်ကလိုက်ပါစီးနင်းလာတဲ့ကလေးကောင်းထိပ်ပြီးပွဲချင်းပြီးတည်ဆုံခဲ့ပါတယ်ပြစ်ခတ်ပြီးနောက်ထွေအုပ်ယုံစည်ကြီးကတော့ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါချင်းပြည်နယ်မင်းတပ်မြို့နယ်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးရန်တမ်းပြစ်ခတ်မှုတွေပို့ပြီးတော့လှုပ်လာတာကြောင့်ပြည်သူတွေအနေနဲ့မဖြစ်မနေဘုံခိုခြင်းတွေအ мян တူးကြဖို့မင်းတပ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကထမှန်တတိပေးလိုက်ပါတယ်ဒီကြောင့်ကိုရောဘက်ကစူးစီးထားပါတယ်စစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်တပ်ဖွဲ့တို့အကြားမကြာခဏတိုက်ပွဲဖြစ်ပွားနေတဲ့မင်းတပ်မြို့နယ်မှာဘုံခိုခြင်းတွေတူးကြဖို့အရင်ကကြီးငါခဲ့ပြီးဖြစ်ပေမဲ့ပြည်သူတွေအနေနဲ့လိုက်နာမှုမရှိတဲ့အပြင်စစ်ကောင်စီဘက်ကလည်းလေကြောင်းအပါအဝင်လက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေပိုလှုပ်လာတာကြောင့်ထမှန်တတိပေးထုတ်ပြန်ရတာလို့မင်းတပ်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူကိုရောမန်ကပြောပါတယ်ရှိရင်ဒီကဟိုလုတ်ခေးရွာကိုပုံကျဲတယ်ပြီးတော့လက်နဲ့ကြီးနဲ့ငါးကျင်ပြစ်တယ်28ရက်နေ့မှာပဲဝမတူးရွာကိုလက်နဲ့ကြီးနဲ့ပြစ်တယ်ပေါ့နော်ပြီးတော့အဲဇူလိုင်လ1ရက်နေ့မှာပဲတိုက်နယ်တုံးကနောက်ရွာတရွာကိုနော်လက်နဲ့ကြီးနဲ့တန်ထုတယ်ပုံကျဲတာလက်နဲ့ကြီးနဲ့ထုတော့ခတ်ဆိတ်ဆိတ်ဖြစ်နေတဲ့အတွက်ကြောင့်အဲလဲအဲ့လိုကြော်ညာပြီးသားပါပဲဒါပေမဲ့လိုက်နာမှုအားနေတယ်အားတွေ့ရလို့ရောပြီးတော့အဲလဲအဲ့လိုလက်နဲ့ကြီးပြစ်တာပြန်ဆိတ်ခတ်ဆိတ်ဆိတ်ဖြစ်လာတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒါဒီတရင်ကိုပြန်ထွားခြင်းဖြစ်ပါတယ်မင်းတပ်မြို့နယ်အတွင်းကချက်ရွာ၊စွန်တောင်၊ပလိတ်ထွေ၊ရောင်လောင်း၊ပန်းပါနဲ့လုံခေးကြီးရွာမင်းတပ်မတူပီကာလာမပေါ်ကစခန်းတွေကိုစစ်ကောင်စီကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးတိုက်နယ်အမှတ်နှစ်၃နဲ့၄အတွင်းသို့လက်နက်ကြီးတွေနဲ့မကြာခဏရန်တမ်းပစ်ခတ်မှုတွေပြုလုပ်နေတယ်လို့မင်းတပ်ပအဖကဇူလိုင်လ၁ရက်နေ့ကထုတ်ပြန်ပါတယ်တော်လှန်ရေးအရှိန်အားကောင်းလာတာနဲ့အမျှစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေပုံမူလှုပ်ဆောင်လာတာကြောင့်ပြည်သူတွေအသက်အန္တရာယ်ထိခိုက်မှုမရှိစေရေးတစ်ဆိုင်ရာမြို့နယ်နဲ့တိုက်နယ်တွေကတာဝန်ရှိသူတွေအနေနဲ့ကြံမှတ်ဆောင်ရွက်ဖို့လိုအပ်တယ်လို့လည်းဆိုပါတယ်ချင်းပြည်သူတွေအနေနဲ့ကာကွယ်တပ်ဖွဲ့တွေရဲ့လမ်းညွှန်ချက်အတိုင်းလိုက်နာဖို့လိုအပ်ပြီးဘုံခိုခြင်းတွေစနစ်တကျစောင့်နိုင်ဖို့ကိုလည်းကိုငင်ထောက်ပံ့ပေးဖို့လိုအပ်တယ်လို့ချင်းရည်ရဖွဲ့ချုပ် ICA ဒုညွှန်ကြားရေးမှူးစလိုက်ဗန်ဆွီဆန်ကပြောပါတယ်ဘုံခိုခြင်းတွင်လည်းဖြားလေ CDF တွေရဲ့လမ်းဖို့ဘောအကန့်တိချာလေးလုံးနဲ့ဖန်ဆင်းပေးပါအဲ့လိုဘုံခိုခြင်းတွေစနစ်တကျလုံးဖို့ဆိုရင်ကျွန်တော်ကဝီချင်းအားလည်းရန်တို့အမယ်ဖြစ်တဲ့ကြောင့်လို့ပြန်ပါရောက်ပြီတို့များအနေနဲ့လည်းဒီပြီတို့မှရှိတဲ့ပြီတို့တွေတဲ့ဒီတို့မှရှိတဲ့ပြီတို့တွေလုံခြုံရဲ့တဲ့သူတို့ရောက်ရှိနေတဲ့နိုင်ငံကနေထောက်ပံ့ပေးနိုင်ဖို့တော့လည်းရန်တို့အပါနေမင်းတမ်းမြို့နယ်ကပြီတို့တွေအနေနဲ့ရိုးရာပွဲလန်းတွေပြုတ်လောက်တာလူစုလူဝေးပြုတ်လောက်တာတွေကိုရှောင်ကျဉ်ကြဖို့လေမင်းတမ်းမြို့နယ်ပြီတို့အုပ်ချုပ်ရေးဖွဲ့ကအရင်အေဘီလကရေကထုတ်ပြန်ထားတာဖြစ်ပါတယ်2021အာနာသိန်းချိန်ကနေအခု2023အေဘီလအထိချင်းပြည်နယ်နဲ့ကလေးခရိုင်အတွင်းမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု89ကြိမ်ထက်မနည်းပြုတ်လုခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်ချင်းလူမျိုး64ယောက်ထက်မနည်းသေဆုံးခဲ့တယ်လို့ချင်းရည်ရဖွဲ့ချုပ်ကဆိုပါတယ်ခင်ဗျမိုးခါဆိုင်ကလုံးမုန်တိုင်းကြောင့်ရွာကနှစ်ပေလောက်နှိမ့်ချသွားတဲ့ရခိုင်ပြည်နယ်ပေါတော်မြို့နယ်ကတဲခုံရွာသားတွေရွာနေရာပြောင်းရွှေ့ခွင့်ရဖို့စစ်ကောင်စီကိုတောင်းဆိုထားပေမဲ့တစုံတရာအကြောင်းပြန်ကြားတာမျိုးမရှိသေးဘူးလို့ဆိုကြပါတယ်။မောင်အေးကနေစုစည်းထားပါတယ်ရှင်။မိုခါဆိုင်ကလုံးမုန်တိုင်းကြောင့်ရွာနေရာမြေနှစ်ပေလောက်နှိမ့်ကျတော့တဲ့အတော်မိုးရာသီမှာဆားနေဖို့စိုးရင်ရလို့အခုလိုရွာပြောက်ဖို့အတော်မြို့နယ်အုပ်ချုပ်ရေးမှုကိုတောင်းပြထားတာဖြစ်တယ်လို့ကြေးရွာအုပ်ချုပ်ရေးမှုဖြစ်သူဦးသိန်းထွန်းကရခိုင်ဘာသာနဲ့အခုလိုပြောပါတယ်။မောခမုံတိုင်းတိုက်ခိုက်ပြီးတဲ့နောက်တင်လိုက်တာပါပေါက်တော်မြုံနယ်ကိုပြန်လို့တော့အကြောင်းမကြားသေးဘူးအပေါ်ကရေလွတ်မိုးလွတ်နေရာတစ်ခုကိုပြောင်းချင်တယ်
မိုးရာသီဆိုတော့ဒီရေကြီးတဲ့အချိန်ဖြစ်တယ်။အဲ့ဒါကြောင့်စိုးရိမ်ရတာတွေရှိတယ်။လွန်ခဲ့တဲ့ဇွန်လ10ရက်နေ့တုန်းကမြို့နယ်အုပ်ချုပ်ရေးမှူးကိုခုလိုတင်ပြတောင်းဆိုထားတာပါ။ဒီခုံရွာမှာပေါတော်မျိုးနေမြေငူကျွမ်းမြောက်ပိုင်းမှာတည်ရှိပြီးမုံတိုက်ကြောက်ရွာလုံးကျွဲပြသခဲ့ရတယ်လို့မြိုက်ကန်းနာမှာတည်ရှိတဲ့တော့နှိုက်ဆိုင်နှိုက်တိုင်းရေတိုက်စမှုတံကိုလည်းခံနေရတယ်လို့ရွာသားတွေကပြောပါတယ်။လရှိအရှင်ကမိုးရသည်လည်းဖြစ်တဲ့တော့စားနေထိုင်ဖို့ကလည်းစိုးရိမ်နေကြရတယ်လို့ကြေးရွာသူတယောက်ကပြောပါတယ်။နေဝင်သွားတာတော့မပြောနဲ့တော့ရေနဲ့တညီလေးပြစ်သွားပြီစိုးရင်ရတာကဘယ်နှမုန်တိုင်းလာရင်တေးမှာလဲဆိုတာပဲဖြစ်နေကြတယ်အစိုးရကရွာချပေးမယ်ဆိုတော့အဲ့ဒီနေရာတွေမှာသွားနေမယ်လीအသက်အန္တရာယ်ကတော်တော်များသွားပြီအမှန်ကဒီနေရာမှာမနေသင့်တော့ဘူးမောခမုန်တိုင်းကြောင့်နေအိမ်တွေပျက်စီးသွားတဲ့ရွာသားတွေမှာလည်းဖြစ်တယ်လို့နေထိုင်ကြရပြီးလုံလောက်တဲ့အကူအညီတွေလည်းမရသေးဘူးလို့ဦးစိန်ထွန်းကပြောပါတယ်ပြက်စီးတဲ့အိမ်တွေကိုတော့တာပေါ်လင်ချာမိုးတဲ့သူကမိုးတနည်းမိုးတဲ့သူကမိုးပြီးဖြစ်တယ်လို့နေထိုင်ကြရတယ်။အစိုးရဘက်ကတော့ဆန်နှခါပေးပြီးတယောက်ချင်းစီကိုပေးတာ။လူတယောက်ကိုနှုတ်စီဘူး6လုံးလောက်ရတယ်။တခြားထောက်ပံ့နိုင်တော့မရှိသေးဘူး။မေလာတစ်ဆယ့်လရနေ့ကတိုက်ခတ်ခဲ့တဲ့မိုခါဆိုက်ကလိုမုန်တိုက်တံကိုစိုက်တွေရသေးတော်ပေါက်တော့နဲ့ပုံကြွန့်စားတဲ့မြို့နယ်တွေမှာအဓိကခံခဲ့ကြရပြီးရခိုင်ပြည်တစ်ခုလုံးအတိုက်တာနဲ့လူနေအိမ်2သိန်းကျော်ပျက်စီးခဲ့ရတယ်လို့လူပေါက်1သန်းကျော်ထိခိုက်နိုင်တာခဲ့ရတယ်လို့ရခိုင်မြို့သားအဖွဲ့ချုပ်ကထုတ်ပြန်တဲ့ဇယံစရာတွေမှာဖော်ပြထားပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ KIO ဌာနချုပ်လိုက်စာအနီးကနမ်ဆန်ညာညွာနာမှာစစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားစစ်ရေးတင်းမာမှုတွေထဲအရသားတယောက်ကြီးထိမှန်ခဲ့ပါတယ်မောင်တော်မြို့နယ်ငခုရနေချာဆောင်စခန်းကစခန်းမှုအပါအဝင်အရာရှိ3ယောက်စခန်းကနေထွက်ပြေးသွားပါတယ်တရရှင်တွေခုနားဆင်နေကြတာကတော့နယ်ဆက်ဒေသအတိုင်းသားသတင်းတောက်တွေကလည်းအပတ်စဉ်တင်ဆက်ပေးနေတဲ့အတိုင်းရင်းသတင်းလောပဲဖြစ်ပါတယ်နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျမအမီပါ